ိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။ယနေ့တင်ဆက်ပေးခြင်းတဲ့သတင်းကောင်းများကတော့ကြာရင်စိတ်ကြီးခမာယာ284တက်ရင်တစ်ခုလုံးကြဆုံးသွားကြောင်းဘောမတယောက်ရဲ့မြေပြင်အခြေအနေကိုငွေကြွေး Posting ကပြောဆိုထားကြောင်းနဲ့အတူကြိုင်းစိတ်ကြီးအခြေဆိုင်တိုင်ရင်သုံးခုတိုက်ခိုက်ခံရပြီးအထိနာနေလို့လေရင်နဲ့ဘုံကျဲနေကြောင်းခလာရသုံးနှစ်တိုင်ရင်မူကတော်အပါအဝင်အများပြားဖန်ဆီးခံရကြောင်းကောင်းမွန်လာတဲ့သတင်းများနဲ့ဆလွယ်တခုလေးလေးပေကိုမအားလာကိုလွတ်လပ်ရေးနေသုံးဝင်လောပို့သူသုံးနိုင်ငံသားရှိအိန္ဒိယတရုတ်စသည့်အိန္ဒိချင်းနိုင်ငံများမပါဝင်ကြောင်းသတင်းများနဲ့ပတ်သက်ပြီးမပန်ဆဲလို့ကိုမဝင်မိုးတို့ရဲ့ကောင်းမွန်ထီမီလာတဲ့အပြောများကိုတင်ဆက်ပေးပါမယ်ပထမဦးဆုံးအနေနဲ့မြေပြင်ဘောမတယောက်ရေးသားထားတဲ့ post ကတော့လွတ်လပ်ရေးနေတယ်လားနာဂါဆာဥက္ကရာဤ NCA အပြစ်ရတစ်နှစ်ရနာမှုအပေါ်ကင်းပြည်နယ်သူပြည်နယ်သားတွေကိုစားကန့်ကွက်ပါတယ်ကြိုင်းရင်စိတ်ကြီးခမာယာ248တရင်တစ်ခုလုံးကြရဲမေရီအားလုံးအခုခလာရ32အပြင်းထန်ခုခံနေရကော့ဂရိတ်စကခစနစ်တပ်တွေဒရုန်းပုံးစတိုက်ကျဲခံနေရကျုံတို့အထိုင်ခမာယာ546တပ်အဆိုအာဆုံးဒရုန်းပုံးချခံနေရကိုနေတဲ့ပြည်နယ်မြို့နယ်အကြောင်းကိုရင်းမြင်သိရှိလို့တင်ပေးခြင်းဖြစ်ပါတယ်ဆိုပြီးငိုတန်ကြီးနဲ့ပြောဆိုထားတာတွေ့ရှိရပါတယ်။တစက်ထဲမှာပဲအေယာဝတီတိုင်းသတင်းစင်မှလည်းအခုလိုဖော်ပြပါတယ်။ကြိုင်းရင်စိတ်ကြီးအခြေဆိုင်တရင်သုံးခုတိုက်ခိုက်ခံရပြီးအထိနာနေလို့လေရင်နဲ့ဘုံကျဲနေခလာရ32တရင်မှုကတော့အပါအဝင်အများအပြားဖန်ဆီးခံရကြောင်းကရင်ပြည်နယ်ကြိုင်းရင်စိတ်ကြီးမြို့ပေါ်မှာဒီကနေ့မနက်အစောပိုင်းကစတင်လို့စစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်ဖွဲ့ဝင်တွေအကြားတိုက်ပွဲပြင်းထန်နေတယ်လို့ဒေသခံတွေစီကနေသိရပါတယ်။ကြာရင်စိတ်ကြီးမျိုးအခြေဆိုင်ခလာရ283နဲ့284ခလာရ32တရင်တွေကိုကရင်ပူးပေါင်းတပ်ဖွဲ့တွေဘက်ကနေတိုက်ခိုက်နေတာဖြစ်ပြီးစစ်ကောင်စီတပ်ဘက်ကထိခိုက်ဒေဆုံးမှုတွေများပြားနေလို့လေကြောင်းကဘုံကျဲတိုက်ခိုက်နေရတယ်လို့ဆိုပါတယ်။မနက်အစောကြီးတည်းကတိုက်ပွဲတွေဖြစ်နေတာ284တရင်ကအခုထိတိုက်နေတော့လို့သိရတယ်။သူတို့ဘက်ကထိခိုက်မှုများတယ်ဆိုတာတော့ပဲသိရတယ်။အထိနာနေလို့လေရင်နဲ့တောက်လျှောက်ဘုံကျဲနေတယ်လို့မြေကျင်တော်လှန်ရေးအဖွဲ့ရင်းနဲ့နှီးဆက်သူတို့ကအေယာဝတီတိုင်းကိုပြောပါရတယ်။ကြိုင်းရင်စိတ်ကြီးမျိုးအခြေဆိုင်တရင်သုံးခုတိုက်ခိုက်ခံနေရပြီးစစ်ကောင်စီတပ်ဘက်ကထိခိုက်ဒေဆုံးနဲ့အရှင်ဖမ်းဆီးခံရမှုများပြားနေကခလာရ32တရင်မှာတရင်မှုမိမဖြစ်သူဖမ်းဆီးခံလိုက်ရတယ်လို့တပ်သတင်းအရင်းအမြစ်တို့ကအတည်ပြုပါရတယ်။အခုကကြိုင်းရင်စိတ်ကြီးတပ်သုံးတပ်လုံးဝင်စည်းခံရတာ284တရင်ဝင်စည်းခံရပြီးတော့တရင်ထဲကအဆောက်အဦတွေမီးရှို့ခံရတယ်လို့သိရတယ်။တိုက်တာတော့အခုထိတိုက်နေကြတော့အဖမ်းခံရတဲ့အထက်ခလာရ3နှစ်ကတရင်မှုကတော်ပါပါတယ်။တရင်မှုကတော်နာမည်ကတီတီဝေတဲ့သူတို့မှာတမီးလေးတယောက်ရှိရယ်။ကြာရင်မှာရှိတဲ့တရင်3ခုစလုံးဝင်စည်းခံရပြီးကြတာတွေအရှင်ဖမ်းခံလိုက်ရတာတွေအများများပါတယ်လို့သူကဆိုပါတယ်။လက်ရှိအချိန်အထိကြာရင်စိတ်ကြီးအခြေဆိုင်တရင်တွေနဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲတွေပြင်းထန်နေစေဖြစ်ပြီးစစ်ကောင်စီတပ်ဘက်ကလက်နက်ကြီးတွေတိုက်လေရင်ရဟတ်ရင်တွေနဲ့ပါပြစ်ကူပေးတိုက်ခိုက်နေတယ်လို့သိရှိရပါတယ်။ထို့တဲ့အကြောင်းအရာနဲ့ပတ်သက်ပြီးကိုမပဲမိုးမလဲအာကာထွန်းပေါင်းမီနဲ့ချင်းသားကြီးတွေလွယ်ရင်ငိုင်းငိုင်းဆိုက်ဆိုက်နဲ့စီတန်းလျှောက်လာတဲ့ခွေစိုးလေးတွေကိုလေးမြတ်ကြီးနဲ့ပုံးလေးတွေကျဲချလိုက်တာချင်းတခြားခွေတခြားအာကာထွန်းတခြားဖြစ်ကုန်ရောတယ်။ကျန်ဒီစလိတ်တိုလေးတွေရဲ့ရွှေဖီဦးလဖေးထုံလေးတွေရဲ့ပိန်ချိုက်နေတဲ့ဟန်ကောချိုက်ဆုပ်လေးတွေရဲ့ပြန့်ကျဲနေတာများကဗျာဆန်လုံးနဲ့ဆိုပဲကြည်စန်းအမှုပညာဆန်နေလိုက်ကြတာဆိုပြီးပြောဆိုထားပါတယ်ထို့နောက်မပန်ဆဲလို့မှလည်းပျော်စရာလေးတွေဟေးလွတ်လပ်ရေးနေ့မှာထူးထူးခြားခြားပျော်စရာလေးတွေဖြစ်နေပြီဆိုတော့ငါတို့လွတ်လပ်မဲ့နမိတ်ပဲလို့မှတ်ယူလိုက်တော့မယ်စကားမဆက်အမိအမေအတွက်တရားစာ project မှာတကယ်လွတ်လပ်ဖို့ဝင်အားဖြည့်လဲကြအောင်စစ်သားဆိုတာအင်မတန်တစ္ဆာရှိတာတခြားမကြည့်နဲ့တိုက်ပွဲဖြစ်တော့မရထားပြေးတဲ့ကြာရင်စိတ်ကြီးကရင်းမှုကိုပဲကြည့်ရင်းမှုကတော့ရင်တို့ပခုံးပေါ်မှာလင်အပွင့်မရှိဘူးဗောလီကျိုးပဲရှိတယ်ဆိုတော့ပန်ဆယ်လိုစကားလေးမှန်တယ်ဆိုပြီးနောင်နာတွေရနေတော့ပြီးစောက်ကျင့်တန်ရတဲ့ချာလဖေးရင်ဆိုင်ကကျွတ်တက်နေတဲ့တပူးယုံနဲ့ကောင်စားမျိုးတွေမှတ်တာကိုခံပေါ်ဆိုပြီးလက်တီးတွေကလက်တီးမရမုံဆိုးမတွေရဲ့အဖြစ်ကိုပါလောင်ပြောင်ပြောဆိုထားတာပဲဖြစ်ပါတယ်ထမှန်ပြီးနောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ယနေ့ဇန်နဝါရီလ4ရက်တွင်အာနာသိန်းစစ်ကောင်စီထံလွတ်လပ်ရေးနေ့ဂုံပြူတုံဝင်လာပေးဖို့သူ၃နိုင်ငံသားရှိပြီးရုရှား၊ကမ္ဘောဒီးယားနဲ့နီပေါ်နိုင်ငံတို့ဖြစ်ကြပါတယ်။ထို၃နိုင်ငံမှခေါင်းဆောင်များကလွတ်လပ်ရေးနေ့တုံဝင်လာပေးဖို့ကြောင်းစစ်ကောင်စီထိန်းချုပ်တဲ့နိုင်ငံပိုင်သတင်းများတွင်ဖော်ပြထားပါတယ်။အင်အားကြီးအိန္ဒိယနဲ့တရုတ်တို့အပါအဝင်အိန္ဒိချင်းနိုင်ငံများကပင်စစ်ကောင်စီထံလွတ်လပ်ရေးနေ့တုံဝင်လာပေးဖို့ခြင်းမရှိသည်ကိုတွေ့ရပါတယ်။
အာနာသိမ်းပြီးတဲ့နောက်နောက်နိုင်ငံများ၏ပိတ်ဆို့အရေးယူခြင်းအပါအဝင်တန်တမန်အတိုင်းအဝိုင်းမှဖယ်ကျင်းခံရရသည့်စစ်ကောင်စီထံပြီးခဲ့သည့်နှစ်လွတ်လပ်ရေးနေ့တွင်လည်းနိုင်ငံအနည်းငယ်ကသာတဝင်လွှာပေးပို့ခဲ့ပါသည်။နှစ်စဉ်လွတ်လပ်ရေးနေ့အခါသမယရောက်တိုင်းနိုင်ငံတကာအစိုးရများနဲ့အကြီးအကဲများကဝမ်းမြောက်ကြောင်းတဝင်လွှာများပေးပို့လေးရှိပါသည်။နိုင်ငံခြားရေးဝန်ကြီးဌာန၏စည်ရင်များအရမြန်မာနိုင်ငံနှင့်တန်တမန်ဆက်ဆံရေးထူထောင်နာသည့်နိုင်ငံပေါင်း125နိုင်ငံရှိပါသည်။ဒီသတင်းပို့အောက်တွင်လည်းပြည်သူများကအခုလိုမှတ်ချက်ပြုထားကြပါသည်။ဒေါ်ကျူမျက်နှာကြည့်ရတာဘကိုးမြို့အဝင်ကဈေးဥမပေါက်သေးတဲ့ဟာကြီးကြနေရပဲ။တော်သေးတာပေါ့၃နိုင်ငံတော့ရှိပါသေးတယ်ဟာ။ MRTV မှာလာလိမ့်မယ်နိုင်ငံ30လောက်တဝန်လွှာပေးပို့တယ်ဆိုပြီးတာကြီးရေဒိုးရတော့မယ်အေကန်အမှန်မှာဒီလိုဖြစ်ပါမလားလို့တွေးပူမိတယ်အခုတော့အတိုင်းမသိဝမ်းသာမိရဲ့ဗျာဆိုပြီးလောင်ပြောင်ပြောဆိုထားကြတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်အခုလောအဆုံးတင်နာဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြည်ပသတင်းဒေါ်လန်အေးဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်။